တင်တဲ့တရားနာကြစို့9ရက်မြောက်ဖြစ်လာပြီပေါ့နော်မနေ့ကတော့ဘုန်းကြီးတို့တရားမရှုတဲ့အတွက်ကြောင့်သုံးခွတနာဥပါဒံကူပြီးတော့ကမ္မဘဝပစ္စယဇာတိတွေပြန်ရမယ်ပေါ့နော်။အနေကတရားမရှုတဲ့ဥစ္စာပရိစ္ဆသမုပ္ပါလဲဘုံကိုဟောခဲ့ပြီးပြီ။ကဲဒီနေ့တော့ပရိစ္ဆသမုပ္ပါပြပုံထွက်ပုံလေးနည်းနည်းဟောကြအောင်စို့။ချိန်မိသလောက်ပေါ့နော်။အကယ်၍မြင်စိတ်ပေါ့မြင်စိတ်တစ်ခုပဲဆိုလိုက်ဒါကြားစိတ်တွေလည်းဒီတိုင်းပါပဲเนาะဝေဒနာထိအောင်တော့ဝေဒနာထိအောင်တော့ပေါ်ရမှာပဲမြင်စိတ်ဆိုလဲဝေဒနာပေါ်တာပဲကြားစိတ်ပေါ်တော့လဲဝေဒနာပေါ်တာပဲဥပခာတကတံသက္ခုဝိညာဏတထာသောတာဝိညာဏခန္ဓာဝိညာဏဇိဝဝိညာဏထိအောင်ဒါဥပခာပေါ့เนาะမြင်စိတ်ပေါ်ရင်ဥပ္ပခဝေဒနာပါကြားစိတ်နာစိတ်စားစိတ်ထိအောင်မြင်ကမြကြားကမြနာကမြစားကမြကိုကြတော့ဒုက္ခသဝကဝိညာဉ်ဒုက္ခသဝကဝိညာဉ်ကိုကြတော့ဒုက္ခဒုက္ခဝေဒနာပေါ်ရမယ်နော်ဒါအပြင်မှာပေါ်တာပေါ့၃မျိုးပါပဲပေါင်းလိုက်တော့နေရာနဲ့ပြောတော့ဘယ်နှမျိုးလဲမျက်စိနာနှာခေါင်းလျှာကိုယ်ဆိုတော့၅ခုပေါ့နော်ပေါင်းလိုက်တော့ဝေဒနာချင်းတူတာပေါင်းလိုက်တော့၃မျိုးပါပဲဒုက္ခဒုက္ခဥပ္ပခာနော်ကဲအတွင်းမှာကြတော့လည်းပဲအပြင်မှာဒုက္ခပေါ်ရင်ပုထုဇဉ်ဆိုရင်အထဲထဲမှာသောမနတပေါ်မှာပေါ့စိတ်ထဲမှာကောင်းတာဟုတ်အပြင်မှာဒုက္ခပေါ်ရင်အထဲထဲမှာဒေါမနတပေါ်မှာပေါ့ပုထုဇဉ်ဆိုတော့အပြင်မှာဥပက္ခပေါ်ရင်အထဲထဲမှာအဒုက္ခမဒုက္ခဆိုချမ်းသာတယ်လည်းမဟုတ်ဆင်းရဲတယ်လည်းမဟုတ်တဲ့ဝေဒနာပေါ်မှာပေါ့ဟုတ်ဘူးလားဒါကတော့ပုထုဇဉ်တွေရဲ့အသွားဟုတ်ဗျဘုရားယန္တာတွေရဲ့သွားကြတော့ဒီလိုမဟုတ်တော့ဘူးအပြင်မှာဒုက္ခပေါ်တယ်အထဲထဲမှာဖြစ်ပြဲမဲ့ပေါ်တာပဲသောမနတပေါ်သေးလားအပြင်မှာဒုက္ခပေါ်တော့လေအဲထဲမှာမဲ့ပေါ်တာပဲပြတ်သွားပြီနားတဲ့သဘောလေးအပြင်မှာဥပ္ပခပေါ်တော့အဲထဲမှာမဲ့ပေါ်တာပဲဒါမင်းအပြင်မှာဘယ်ဝေဒနာပေါ်ပေါ်တရားရှုလိုက်တဲ့ဘုရားယဟန္တာတွေကြတော့ဘာပေါ်တော့ထဲထဲမှာအဲထဲမှာသောမနတဒေါမနတဥပ္ပခဆိုတဲ့ဇောတွေမစောတော့အဲ့ဒါတော်ထူးတယ်အပြင်ဝေဒနာတော့ပေါ်တယ်အတွင်းကဝေဒနာမဲ့ဖဲပေါ်တော့မဲနဲ့ရှင်တဲ့ဝေဒနာတော့ပေါ်မှာပေါ့နော်အေးဝမ်းသာတာတို့ဝမ်းနေတာတို့အမတ်တမဲ့ဖြစ်တာတို့ဒါတွေမရှိတော့ဟုတ်လားနောက်ပြီးတော့လည်းပဲယဟန္တာတွေလှူတာပါပဲဆိုတော့လေလှူပေနဲ့ကုသိုလ်ကကုသိုလ်လို့မဆိုနိုင်တော့သူကပြုကောင်းလို့ပြုတာပဲဆိုနိုင်တော့တယ်ပြုကောင်းလို့ပြုတာကိုပဲကရိယာစိတ်လို့ခေါ်တာပေါ့ဗျာပြုကောင်းလို့ပြုတာပဲရှိတယ်အကျိုးပေးလို့ခြင်းလို့လှူတာမရှိတော့ဘူးလေရတာတွေပြီးတော့ဘဝမှာမရှိတော့တာဘူးဗျခန္ဓာမှာမရှိတာနော်ကရိယာစိတ်နဲ့လှူတယ်ကဲဒါဖြင့်တရားအထုတ်ပုံလေးဒီနေရာမှာအထုတ်ရမယ်ဒီအဆက်ကနော်အထုတ်ရမယ်ဆိုတော့ကဲပါဠိလေးနဲ့ရွတ်ပြီးတော့မနေ့ကတော့ဆက်ပုံမဲ့ဟောခဲ့တယ်နော်ပြပုံမအခုပြပုံလေးပေါ့သက္ကုံဇံပရိစ္ဆရူပေသဥပ္ပိသတိသက္ခုဝိညာဏံဒိဋ္ဌံသင်္ကတိဖတ်တော်ဖတ်တာပစ္စယဝေဒနာမြင်ခန္ဓာ၅ပါးပေါ်ပြီနော်ဝေဒနာနိရောဓတရားရှုလိုက်တဲ့အတွက်ကြောင့်တဏှာနိရောဓဥပါဒနာနိရောဓကာမဘဝနိရောဓသူတို့ပေါ်တဲ့တရားကခန္ဓာ၅ပါးမှာတစ်ပါးပါးရှုရင်အကုန်ပါတာပဲဗျာသူကစိတ်ရှုလဲဝေဒနာပါတာပဲဝေဒနာရှုလဲစိတ်ပါတာပဲနာရှုလဲရုပ်ပါတာရုပ်ရှုလဲနာပါတာပဲအဲဒါဆိုတော့ကိုထင်ရှားရာကိုရှုတဲ့
ရုပ်ထင်ရှားတဲ့လူဟာရုပ်ရှုပေါ့ဝေဒနာထင်ရှားတဲ့လူဟာစိတ်ထင်ရှားတဲ့လူဟာဥမာဖတ်တာတို့တွေးထိတဲ့သဘောလေးတွေထင်ရှားတဲ့လူဟာအေးဘောဖတ်တာရှုပေါ့အဲဒါမလို့တတိပဋ္ဌာန်တရား၄ပါးဟောတာပဲဘယ်ဟာရှုရှုအပြည့်မြင်ဖို့ကတော့အဓိကပဲဘယ်ဟာရှုရှုအေးအဲ့ဒါတချို့ကအစွဲဆွဲတတ်တယ်ဘယ်လိုဆွဲတတ်လဲဆိုတော့ဆရာတော်ကြီးကရေပုံရနီးကိုပြောတာပါဒိဋ္ဌိစရိတတနာတိပပေတံစိတ်တနုပဒနာဝိသုဒ္ဓိမေခောဆိုတဲ့ပါဠိလေးရှိဒိဋ္ဌိစရိတတဒိဋ္ဌိစရိုက်များတဲ့ပုဂ္ဂိုလ်အားနာတိပပေတံမကျဉ်လွန်းမကျယ်လွန်းသောစိတ်တနုပဒနာစိတ်ကိုရှုခြင်းသည်ဝိသုဒ္ဓိမေခောဒိဋ္ဌိပြုတ်ကြောင်းအစစ်အမှန်ဖြစ်ပါ၏စိတ်တနုပဒနာရှုတတ်တဲ့ပုဂ္ဂိုလ်ရှုရင်မြန်မြန်ဒိဋ္ဌိပြုတ်မြန်နေတဲ့မကျဉ်လုံးမကျယ်လုံးတဲ့စိတ်တနုပဒနာရှုရင်ကောင်းတယ်ဆိုတဲ့အကြောင်းဒါလေးရေပုံရစကားနဲ့ပြောတာတချို့ကတစ်ချက်ကြတာကလည်းစိတ်တနုပဒနာရှုမှပဲဒိဋ္ဌိပြုတ်တော့မယ်ရုပ်ရှုရင်မပြုတ်တော့ဘူးကောက်ပြောတော့တာပဲဒါကအဲ့ဒါတွေကလည်းအကောက်တွေလွဲတာနဲ့တူပါတယ်ဗျာနော်ဒါလည်းဘုန်းကြီးတို့တော့မဟောဘူးမုံဘယ်ဘက်မှာပေါ့မုံဘယ်ဘက်မှာအဲ့ဒါသောသောဟောကြတယ်ဘုန်းကြီးမှာသင်္นานတက်တဲ့ကိုယ်တော်လေးတွေသောသောဟောကြတော့အဲ့ဒီကလူတွေကသူတို့ပြောကြဆိုကြတယ်တဲ့ကိုယ်တော်တို့ကစိတ်တ ानु ပဒနာတော့မဟုတ်ဘူးဘာတွေလျှောက်ဟောမှမသိစိတ်တ ानु ပဒနာဟောမှသောတာပန်ဖြစ်မဲ့ဥစ္စာဒါကြတော့မဟုတ်ဘူးလားဘာဖြစ်တယ်ညာဖြစ်တယ်သူတို့ပြောတယ်အဲ့ဒီကတချို့ဆရာတွေကလူဆရာတွေရှိတာပေါ့ဗျာသူတို့ကစိတ်တ ानु ပဒနာရှုမှပဲတရားရမယ်လို့ယူတဲ့လူရှိတယ်နဲ့တူတယ်ကြာအဲ့ဒါကမ္မထာနိပြလူတွေပေါ့အဲ့လိုရှိတယ်သူတို့ကအဲ့ဒါပြောတော့ဥစဉ်လေးတွေပြန်လျှောက်နောက်ဘုန်းကြီးကိုလှမ်းပင့်တယ်သူတို့ကလှမ်းပင့်တော့ဘုန်းကြီးကပထမတော့ဟောမယ်ပေါ့ဟောမယ်အားရရဲ့လေဝါဇုကန်ဒီအားတယ်ဟောပေးမယ်မူပင်ကကျုပ်တို့နေပါပဲဒါမျိုးတခါမဟုတ်ဘူးအကြောင်းကျိုးမညီညွတ်ဘူးတခါမှမဟောဘူးမူပင်မြို့ပေါ်မှာနေတော့ဟောဘူးတာပေါ့ဒါနဲ့သူတို့ကသူတို့ဆရာကြီးနဲ့တွဲဟောရမယ်တဲ့အမဟောဘူးတွဲတော့မဟောကိုယ့်အောင်တယောက်တည်းပဲဟောမယ်ဘာဖြစ်လို့လဲမတွဲနိုင်တာလဲဒါကြကိုကရုပ်ရှုဖော်ရင်သူတို့ကစိတ်ရှုမှမှန်တယ်ဆိုရင်ဖြစ်မှာလို့အဲဒါတကူထဲမှာရှင်သေးနှစ်ကောင်မအောင်နိုင်ဘူးလို့သူတို့ကလည်းဆရာကြီးတွေကိုကလည်းဆရာကြီးဆိုတော့တဲ့မှာမဟုတ်ဘူးလို့အဲကြောင့်မလို့ရွှေတပိဿာပြီးတာတော့မဟောသေးဘူးဗျာလို့တွဲဟောတာသူတို့မုန်းလို့မဟုတ်ဘူးလို့တယောက်တစ်ပေါက်ဟောမိမှာဆိုလို့တယောက်တစ်ပေါက်ဟောရင်ယောဂီတွေမှာဟိုရောင်ဒီအောင်ဖြစ်တတ်တယ်ဘုန်းကြီးကဖြစ်ဘူးလေခဏနာဘုန်းကြီးနဲ့မတွဲဘူးတဲ့လူကနည်းနည်းပဲရှိပါတယ်တွဲဘူးဟောဘူးတဲ့လူများပါတယ်ဟောကဆိုဥဒ္ဒဇင်တွဲမဟောဘူးကျန်တဲ့လူတွေတော်တော်ကုန်ဟောဘူးတယ်အဲဒီကမူပင်ကလည်း3-4ယောက်နဲ့တွဲဟောဘူးပါတယ်တယောက်2ယောက်တော့မဟောဘူးပေါ့တွဲဘူးတော့အဲ့လိုရှိတော့ကြတော့ဒကာကြီးကိုကခန္ဓာထဲမှာနိဗ္ဗာန်မရှိဘူးနိဗ္ဗာန်ဆိုတာခန္ဓာဝိမု ക്തി တရားလို့ကိုကပြောသူတို့ကခန္ဓာထဲမှာရှာဆိုလို့နိဗ္ဗာန်ခန္ဓာထဲမှာရှိတယ်လို့ဟောပြန်ဟောအဲ့ဒါဒုက္ခတွေရောကုန်တာပေါ့ဗျာအဲ့လူတွေမှာတခါဆရာများသားတည်ဆိုတာအဲ့ဒါဖြစ်တတ်တယ်အဲဒါမလို့ကိုယ်စကားနားထောင်တဲ့တကားနဲ့ဆိုရင်တော့ဟောမယ်ကိုယ်စကားနားမထောင်တဲ့တကားနဲ့ဆိုရင်တော့မဟောဘူးသူကလည်းဆရာကြီးလို့ကိုယ်ကလည်းဆရာကြီးလို့တော့ရံဖြစ်မှာလို့ကောင်းသူကလက်ဆွမ်းပြဆရာတွေကလည်းလက်ဆွမ်းပြတာပဲဘုန်းကြီးတွေကလည်းလက်ဆွမ်းပြတာပေါ့ဗျာပြိုင်နေကြံဖြစ်ကုန်ကြအောင်နော်အဲကြောင့်တယောက်တည်းပဲဟောတာများတော့တယ်ဘုန်းကြီးတို့တော့သူစိတ်ကြိုက်ပေါ့မဟောခြင်းလည်းဟုတ်ပါဘူးသူတို့လည်းအဲကိုကခန္ဓာထဲမှာနိဗ္ဗာန်မရှိသူတို့ကရှိပါတယ်ဟောရင်တကယ်ဘယ်လိုဖြစ်ကုန်ပြဿနာတွေကတက်ကုန်ပြီပေါ့နော်အဲ့လိုပေါ့ဖြစ်တတ်တာပေါ့ဒါမျိုးဆိုတာတချို့လူတွေကဘုန်းကြီးလူတွေကြတော့စာတတ်ပါတယ်ငယ်ငယ်တွေကစာပင်နဲ့နေပြီးတော့လူထွက်သွားကြတာဟုတ်ဗျာတော်တာတချို့လည်းတော်တော်လေးလာတော့တော်ကြပါတယ်လူတွေကဘုန်းကြီးနဲ့တော်တဲ့လူတွေတော့တော်တော်ရှိတယ်ဘုန်းကြီးလူတွေကတော့ပိုးတော်တာပေါ့အဲ့လိုရှိတယ်တချို့ကြတော့လည်းပဲဝါသနာပါလို့သူတို့လည်းချီးကျူးပါတယ်လူဘဝနဲ့ဒီတရားတွေဟောနိုင်တယ်ဆိုတော့လေတော်တော်လေးလာလို့ဟောကြတာပေါ့အပြင်နဲ့လို့တချို့တွေကစာမတတ်တော့လေအမှားအယူဆတွေမတူကြဘူးပေါ့ဗျာ
အဲ့လိုရှိတယ်ဒါပြင်နဲ့ဘုန်းကြီးနဲ့လူနဲ့ဆိုတော့လူဘဝနဲ့ပဲနေရတဲ့လူဆိုတော့ဘလို့ပဲရွရွပါဠိရတော့ထံကတိုင်းမကြပါဘူးဟုတ်တယ်မလားဘလို့ပဲရွရွထံကတိုင်းမကြပါဘူးဘုန်းကြီးတို့ဒီကဥဒ္ဓမသာရကြီးဟိုးတော့တပည့်တော်ခန့်စထအာထုတ်ကသာဆိုဥဒ္ဓမသာရကြီးရွတ်တာဒါဆရာချစ်ကြီးကသူ့တော်တော်သင်ပေးထားတာဆရာချစ်ကြီးကတော်တော်သင်ပေးထားတာသူဥဒ္ဓမသာရကြီးသင်ပေးပေနဲ့မရဘူးသူကကြီးမှဘုန်းကြီးဘယ်တော့ပါဠိကဘယ်မှန်မလဲဖေရွတ်တဲ့ခါကျတော့လေသူလည်းဒါချီးတော့ချီးကျူးလောက်ပါတယ်အနန္တရနိရုဒ္ဓစိတ်ဓာစေတိကဓမ္မံပတုပ္ပန္နံဒီလိုရပတိဆိုတာဥပဒါရပုဆက်ဆိုရမှာပေါ့သူကပတုပ္ပန္နံဆိုတော့ဝိုင်းကြီးကြအောင်ဘုန်းကြီးတွေကပတုဆိုတော့ဘယ်နဲ့ပအောင်တုတ်အောင်မလို့မရှိဘူးအဲ့ဒီသဘောမျိုးပါပဲဒီလိုမျိုးပါဠိမနိုင်ဘူးကျုပ်တို့ကတော့ငယ်ငယ်တည်းကကိုကပါဠိတွေနဲ့နေလာတော့ပါဠိရွတ်တယ်ဆိုတော့နည်းနည်းတော့မေးရင်ဟိုကြော်ဒီကြော်မှာပေါ့ဗျာရွတ်ရင်တော့မှန်မှာပေါ့နော်အဲ့လိုရှိတာပေါ့အဲကြီးမှဆိုတော့မပြီးဘူးပေါ့ဗျာပြတ်တော့တယ်မပြီးဘူးပေါ့အဲ့တော့ပတုပ္ပန္နနာကိုပฏิဥပ္ပါဒံချုပ်သွားတဲ့စိတ်စေသိတ်တို့ရဲ့အစားတဲ့နောက်ထပ်ပေါ်မဲ့စိတ်စေသိတ်တွေကအနန္တရဖြစ်စေတော့အခြားမဲ့မှာကျေစုပြုလေချုပ်သွားတဲ့စိတ်စေသိတ်တွေကနောက်ပေါ်မဲ့ဥစ္စာကိုသူတို့မရှိတဲ့အနေနဲ့ကျေစုပြုတယ်သူတို့ဖယ်ပေးတဲ့သဘောအနေနဲ့ကျေစုပြုတယ်ဟိုပထမဈာတိတ်လေးပေါ်တယ်အဲ့ဈာတိတ်လေးကပြက်သွားတာနောက်ဈာတိတ်လေးပေါ်ခွင့်ရတယ်သူကမပြက်လို့ကန်းလာဆိုနောက်ဈာတိတ်ပေါ်မလားအဲ့ဒါသူကအခြားမဲ့သူချားပေးလိုက်တာပေါ့သူပျောက်ပေးလိုက်တာဒီပြင်လေကျေးဇူးရှိတယ်နောက်စိတ်ကငါးပါးငါပေါ်တာရှင်းစိတ်နဲ့ဘာမှမဆိုင်ဘူးသွားပြီးမယူနဲ့ကျေးဇူးရှိတယ်သူဖယ်ပေးလို့ပေါ့ဘုမဒီပလင်လို့ပေါ့ဘုန်းကြီးဥညာတော်ကမစင်ဘူးဆိုဒီပြင်ကိုယ်တော်တက်လို့ရပါတပါးတည်းဆန့်တာဟုတ်ရဲ့ဟောဘုန်းကြီးဥညာတော်လည်းစင်ပလိုက်ကိုကြိုက်တဲ့ကိုယ်တော်တက်ရတာပဲငါဘုန်းကြီးဥညာတော်နဲ့ဘာမှမဆိုင်ငါမှငါတက်ဆိုင်တာကွာလို့ပြောလို့ရမဖယ်ပေးရင်ထိုင်လို့မရဖယ်ပေးလို့အဲ့ဒါဖယ်ပေးတယ်ဆိုတာကိုအနန္တရပစ္စယောလို့ပြောတာပါပဲအခြားမဲ့ကျေစုပြုတယ်မရှိသောအဖြစ်ကျေစုပြုလိုက်တယ်နတ္တိပစ္စယောပေါ့နော်အဲ့ဒါကိုဆိုတာပါကဲဒါသဘောလေးတွေကဲဒါမင်းဟုတ်ပြီရှုမယ်နော်ဝေဒနာနိရောဓတရားရှုလိုက်တဲ့အတွက်ကြောင့်တဏှာနိရောဓဥပါဒနာနိရောဓကမ္မဘဝနိရောဓတဏှာဥပါဒကံတွေမပေါ်တော့ဘူးဒါမင်းဟောဒီမြင်တဲ့စိတ်ဆုံးခြင်းကြားတဲ့စိတ်ဆုံးခြင်းဒီမှာရှုလိုက်လို့ရှိရင်ဒီဘက်မှာမဲ့ပေါ်တဲ့အတွက်ကြောင့်တဏှာဥပါဒကိလေသာတွေပေါ်ခွင့်မရဘူးတဲ့မရတဲ့အတွက်ကြောင့်ပါဠိလိုတော့အနုပ္ပန္နနိရောဓနီးလို့ခေါ်တာပေါ့ဗျာပါဠိလိုပြောကြည့်စမ်းအနုပ္ပန္နနိရောဓနီးမပေါ်ဘဲနဲ့ချုပ်တဲ့နီးတဏှာဥပါဒပေါ်ခွင့်ရှိသေးလားအဲ့ဒါကိုအနုပ္ပန္နနိရောဓနီးပါဠိလိုဆရာတော်ကြီးကတော့လူတွေသဘောပေါက်အောင်နားလည်အောင်ဘယ်လိုပြောလဲကိလေသာဈာမညတ်တဲ့နီးလို့ဒီလိုသုံးလိုက်တာပေါ့အတူတူပါပဲကိလေသာဈာမညတ်တဲ့နီးတဲ့မနဲ့အထုတ်ညနေရမှာပေါ့တဲ့ဒီနီးကကိလေသာတစ်လုံးမှမဝင်တော့တာဟုတ်ဒီနီးကတော့အကောင်းဆုံးပေါ့နေစိတ်လေးဆုံးချင်းဈာတိလေးဆုံးချင်းပြည့်ချင်းပြစ္ဆုတ်ပန်တဲ့ပြည့်ချင်းပေါ့လေရှုနိုင်ရင်တော့အနုပ္ပန္နနိရောဓနီးတဏှိကိလေသာဈာမညတ်တဲ့နီးဖြစ်တဲ့အတွက်ကြောင့်မနဲ့အာထုတ်ညနေရမယ်ဒီလိုသုံးအောင်ပါဗောနော်ဒီနားမှာရှုရင်တော့ဒါအကောင်းဆုံးပဲဒီမှာကိလေသာပေါ်ခွင့်မရှိတော့ဘူးအဲ့ဒါလေးကိုဆရာတော်ကြီးကဆိုရိုးလေးတစ်ခုနဲ့လှုပ်ထားတယ်ကဲဆိုကြည့်အောင်နော်ဝေဒနာနိရောဓသနာနိရောဓသနာနိရောဓတိမေကောမေဆိုသည်မှာဖြစ်ပြင်းပြင်းနဲ့မဲဖြစ်ပြမုံနဲ့မဲဖြစ်ပြဆုံးတာကိုမြင်နဲ့မဲဘယ်နဲ့မဲ့သုံးမဲ့ဝိပဿနာမဲ့ကအနုရင်ခွဲထားတာပေါ့ဗျာဟိုဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုမြင်တဲ့မဲ့ကတော့၈ပါးမဲ့ပေါ့ဖြစ်ဖြစ်မြင်တဲ့မဲ့ကတော့၅ပါးမဲ့ပေါ့ပြင်စင်ကိကမဲ့နဲ့အထင်ကိကမဲ့ပေါ့နော်
Avinello Dila Malongula, Chembia Wibadana Atoni, Dila Malongla, sort of Lomare, Lombe Nelu, Saudi de Dila Lomabo. Abi Ebia Dila Yupshimala. The most Sira Widedi, Abibia de Widedi, Mafida Dredon, the Down Saro Yang Ava. I was a camera Atoni and the foolish and guide of Baramaro, Nare Piede. Chinyado just sweater like Bianto like Nare Piede, not of a Luma Lumia of Piasso Yachai. Died of the Lama Kaimbo. The Lama Kaino Nava Vishama Hoshiba Pimale. What a cura that they may. Ah, very they come at the Miadam with that dog. Men shall be dead. Dila. I don't do ship no? The most here I read it in the Marana Vididi Bobia, Taquarabo. Edame Dina Masuda. I saw you later cause of you. This only Yamale, Mogo, the bed of a caption and no, this are low. Hodamala. Wedana Nidora Dana Nidoro Dana Nidoro D. Meko Mesodima Shibye Mineme Shibye Moneme Shibye Sonago Mineme Guess who did them out? The other about the Baba people. Shibye Sonago Mineme Shibye Soname Sonago Mineme and a boy Bada Piam Wedna Nidora Wena Le Choda Bedago Mine Dwajam Tana Nidoro Tanama Boro Bude Tana Nidoro Di Tanama Bobu Sodiga Mego Me Winilu Adebia Taya jointly, when an Nidora Meko Tilusubu Kauna. When an Nidora, when I took the Bedago Minute, Meko Medibonebi, the Tilusubu Kauna. Taya. I mean a palido at Tilumasiu, but it's a don't buy them a member Marai. Palamel. Mabara Belusomne, Tana Nidoro, Lusomabo. Tana Chokwan, and Medwin Lu Chokabo. No, the Ramro. When I need other way, I told a bit I go minute, but out and I need other Tanama Borobu. Babilu Tanama Bora, Lelu Shadoia, Yore, Tanago Bogwin Meshibu, Mebonilu, the down when I need other than I need other Palia. They say when I need other Meko, Tilusogono. No? And when I need other, when I told a bit I mean it, but out and I need other Tanama Borobu, Ubadan Kanima Borobu, Babilu Tanani Dori, Tanama Bora, Lesoye, Mego, Mewinide, Mega Benamushi, Lepsibian, Me, or Anuzashi, Lepsibian Muneme, Yinzashi, Pibia Sonago Mine, Logo Dra Megan Shibashi, Pibia Mine Messer on New Dira. I don't moan a message on any Navy Nanyan when I be born. Now, some other soul or neighbor me Shiba. I mean, a man and moon mega Nava. Sona mega Shiba. I mean, a mega Nava Fiazero. Ah, the Mari Megan Dombaga. Pshita me, the Mari Shilumina. Pshita Minaga? Eh, the Mari Shilumina. Dame Tamarishi, Pita Mine, Eke, Tomba, Tamawayama, Tamadadi, Tamarimakan Tomana Minabo. No? Pita me, the Marimakan Tomba. Pieta Milushi, Pina Megan Napa. I'm Pipian Nakulomino, making Ava, Era Punya Bioro, Tagadia Katia, Peluca Lesuro. Ajimbayade, Simbiado de Adama. The Marido Baker with Yata Buddha Pasana di Horamulare.
Ekwe Chetaru, Tamarido, Tamarine, Pizuno, Yogi Bogu, the Yogi Bogu, Yada Buddha, Hodaiman, Swapazanadi, Jajanana, Kongomo, Tina Babi, Ilo, Chemiado Palido, Shida Mula, the Tamarido Didema, Saroile Hobar. Tamarine, Pizuno, Shi, Hodaiman, Swakono, Dide Ilamola. Hodaiman, Swakono, Dide. Either the Lusoine, Tevila Yadedo, Alara Udagaya, Tamarida Kauna, a young warrior on 20, the Mari Kaun like that. Having a Babilo, the Amayada, the Hodemas or Pipia di Valumaminale. Simero Humaro, the Marina Biazon line, Hodemas or Acomine, Acondida Libore. The Madado get the Marina Biazon, Alara Udaga, Tevila Jaro, Babilo, the Amayada, the Lumida. Hodaiman Suraga, Kamya, Apyama Babu, Hodamala, Nabe, Yoga Yobe, a Jama Jambe, a Jua Jube, Ilo, this son Yangu, a Diga Tabora, a man Daiminasura, a man, this son Yangu, Mina. Tabinello, the Rua, Wibadana, Mateno, Abiamamino, Memo when Memea Upitabo. Do the poem a child to a David the Maribi, like Pita Lemiame, Pita Lemiame. The Pita Pita Miame, so the village of the Maribi, the Pita Lemia, Pita Mima, Duba to the Ayame. The Lovia do you are Katigata Yudabo. Hodamala, I mean, the Matamari, those who are the Mari making Tombadi, a chip Miame, a Piamamu. No? Can I go up a month? Yoshi, Nancy, Johnsi, Joshi. Taria the body, the Mamanga Minago, Taburaba, who appear to Mababa. A beer Mimaro, Boya de Hosalule, Tuazunian Romabo. Bavagamma Lucien, Tubadu, Beer Mimala, Seashima Mimala. Evo, Payashi, Buenida, I read down. Payana or related, the Yamana, a beer Mamian was to do. I bet I mean like this or Rama made Nafunya Yanainabo, the Maria Gaunia, no? The Katigata made about the Rashida, Katigata, we call it Gauna, no? Again, no banana bibi. Not I mean, Pibia Mineme, Pibia Muneme, Pibia Soneme, Tao, Bigan Yellow Sayam, no? You know my shoe, and no banana knee, Gilliram about a job, Mane Atom Yanni Yame, Yanni Atom Manea. Shadow Yahweh. And I don't cut it up. Shadow we do that. Ludaya the la and me. Here I let to Wale. Tell the Avo Luana to Wale. Shadow you hold Avo, Mamuna to Wale to Chia. There are Saro Chido Chia. Appear like Shabido. Appear me we don't made the Bob seed. To abuse the bomb, appear the bone and made the pin now. Shadow yes, changing Leora. Pibian Mene. Kileda Jamania Pene, Tausha Mime Sui, Mene Atomania, Gilibera. Kileda Jamania, Teta, Era do Madibula, Madula Madibu. No? Kileda Jamania Buzodaga, Duebogo and Yamabo, Diebogo Jama, Tetabogo Jama, Yamabo. Yamania Busore, what he would go as a Dumadibula Madibera. Era do a Ludania Lula. Tea Bogo Mayama, Dwebogo, Chibian and Menekai, Mayabu, the Palapa Guide. I mean, Segum Sebu, Dwebogo. Yama Mateda, Chibian and Menejarama Kilida Manya, Beluna Medu. Tema Yamabo. And I will kill that Jamania Muga. Abiana Menejarama Kilida Jamania Muga, so I said, and I told Yami, Era Ludania Lula, Ludania Malare. Tiebogo Yama, Dwebogo Mayana in Palau. Tiebogo Samavobia, Dwebogo Samala. Arabia Medu, Guru Dwebogo Samala, Lokilida Manyao, Atona Lalo, Alubia Miamesh. Avo Mizara, dear Avori Luranimo, a Pisarole, a Gaumami Ufidora, a Gaumami Nevada Ficumjana, no? It's a so see on Majiluba, Lila Luba. Kerame Dina Atoye, Pekilama, Mane Atomani Yamenibo. Catalonia Hojasu. Catalonia, no? Segoza, Bereza, Rubeza, Obeza, Di Segovenia, Nam.
Deinan Dingadi Pato Pata Pisaya Vedana Vena Pisaya Daya Mashu Dede Dwajang Tana Bobi Talo Nyabi Tana Boro Nyabi Bo Tana Nyabi Material Ha Naro Nidami Dwabi Didana Shuma Vesovira Tana Nido Da Daya Shulai de Dwajang Tana Chodali Mina Bobia Tana Nido Da Tana Go Chuဖြစ်ပြရှုလိုက်တဲ့အတွက်ကြောင့်ဥပါဒနာနိရောဓကာမဘဝနောက်ကနှလုံးမပေါ်တော့ဘူးဒီနေရာမှာတဏှာကဖြစ်ပြနောက်နှလုံးနေရာမှာကမဲကငါးပါးပေါ်ရတာပေါ့တလုံးညတ်သွားအဲဒီနဲ့ကိလေသာညတ်တာကိုမကြောက်နဲ့တဲ့ဆရာတော်ကြီးကအားပေးပါတယ်ကျုပ်တို့ခမရတို့ဥဒုဇဉ်ဆိုတာကိလေသာမျိုးတွေပဲတဲ့ကိလေသာစိတ်ပဲပေါ်မှာပေါ့တဲ့ကိလေသာစိတ်ပေါ်တာကိုကြောက်ရမှာလားမရှုပြစ်မှာကြောက်ရပါရှုပြစ်ရင်မဲ့တောင်ရသေးတယ်တဲ့ကိလေသာအကြောင်းပြုပြီးတော့ကိလေသာရှုလိုက်ရင်ဘာရမလဲတဏှာကဖြစ်ပြနောက်မှဥပါဒကံနေရာမှာကမဲ့တောင်ရအဲ့ဒါကြောင့်မလို့ပုရုဇဉ်ဆိုတော့ကွာတဲ့ကိလေသာတွေထူတော့ကိလေသာစိတ်တွေပေါ်မှာဘောဟာဒီမဲ့စိတ်ပဲပေါ်မလဲဘုရားရဟန္တာစိတ်တွေပဲပေါ်မလဲတဲ့အဲ့ဒီကိလေသာစိတ်ကိုပဲဖြစ်ဖြစ်ရှုပြီးတော့မဲ့ရပြီးတော့နိဗ္ဗာန်သွားမှာပဲအဲ့လိုပြောတယ်ဒါကြောင့်မလို့တဏှာပေါ်တာကိုကြောက်ရမှာလားဟလားဖြစ်ဖြစ်မရှုမိမှကြောက်ရမှာလားအဲ့ဒီရဒီလိုဖြစ်နေဖြစ်ရဒီလိုဖြစ်နေဝင်လေပြဲထွက်လေပြဲဝင်လေပြဲထွက်လေပြဲဝင်လေပြဲထွက်လေပြဲကိလေသာဂျမ်းမရအောင်ကြိုးစားတာပေါ့ဗျာဖြားဆိုတကားတဲ့သားစိတ်သမီးစိတ်လည်းပေါ်ပေါ်ပြန်ပြီးဒီစိတ်ကလည်းခက်တာပဲဒေါသတွေထွက်သွားအောင်ကိလေသာနောက်မှာပါလိုက်ပါလေဒေါသကိလေသာထပ်လိုက်တော့ကိုငရဲကြည့်တာပေါ့ဗျာဒါကိုပြောတာဆရာတော်ကြီးကပေါ်ပါစေဒေါသပေါ်လဲလောဘပေါ်လဲတဏှာပေါ်လဲအပြည့်ရှုဒေါသပေါ်လဲအပြည့်ရှုအဲ့ဒါပေါ်တာကိုမကြောက်နဲ့กว่าတဲ့မရှုမိမှကြောက်ပေါ်တာကိုမကြောက်နဲ့မရှုမိမှကြောက်မရှုမိရင်သူကတတ္တိကြံဒီအကုသိုလ်ကအကျိုးပေးမယ်ရှုလိုက်ရင်တတ္တိမကြံဘူးအကျိုးမပေးတော့ဟုတ်တယ်မလားအဲ့လိုရှိတတ္တိကြံတာမကြံတာလေးတော့အဲ့ဒါခွက်ကလေးနဲ့ဥမာပေးပြပြနော်ဟောဘယ်တရားလဲဘယ်လိုဖြစ်ဥမာဒီခွက်တဲ့ကိုစီထက်ပေါ့ကံဆိုတာကလှုပ်ပြီးရင်ပြတ်သွားတယ်မဟုတ်လားဒါပေမဲ့ကံလန်းကဘယ်လိုဟောကြလဲကံမံသာယဝအနုပါယိနေမိမိလှုပ်ထားတဲ့ကုသိုလ်ကအကုသိုလ်ကံတို့သည်မိမိသွားတဲ့နောက်ကိုအရေးသက်ဖွဲလိုက်ပြီးတော့အကျိုးပေးတယ်အကျိုးပေးပြီးမှပျောက်တယ်ကိုယ်တယ်ဟုတ်တယ်မလားအဲ့လိုကံလန်းတော့မဟုတ်ဘူးလားလဲပိတ်တက်ထားတဲ့နွားလိုပေါ့တဲ့နွားသွားတဲ့နောက်လဲပိတ်လိုက်တယ်လို့ကိုလှုပ်ထားတဲ့ကံတွေရတယ်လိုက်ပြီးတော့အကျိုးပေးတယ်လို့ကံလန်းကတော့ဒီလိုပဲဟောတာပေါ့ဗျာဒီလိုလျှောက်ပြီးတော့ထောက်ချုပ်လိုက်နေဒီကံမပြတ်ဘူးလားလို့မေးစရာအကြောင်းရှိတာပေါ့နိဗ္ဗာန်လွယ်ကျန်တာတွေအကုန်ပြတ်တာပဲလောကုတ္တရာမဲ့တွေလောကုတ္တရာဖို့တွေတောင်မှပဲသင်္ကတနယ်ထဲမှာရှိတယ်ပြတ်တဲ့နယ်ထဲမှာရှိတယ်ဒီကုသိုလ်ကံအကုသိုလ်ကံတော့မပြောနဲ့တော့ပြတ်တာပေါ့ဘယ်လိုလုပ်ပြီးတော့လိုက်ကြိုးပေးတာလဲဒါမေးစရာရှိလာတာပေါ့ဟုတ်လားအဲ့ဒါကိုစီထည့်တဲ့ဥမာနဲ့ပေးထားတာဒီမှာစီထည့်တာတဲ့ဘာရှိလဲမေးဘာပြောမလဲခင်ဗျားတို့ခင်ဗျားတို့ရှိရင်သုံးဝိဆုံတဲ့သုံးကဲစီရှိသေးလားမရှိဘူးစီတော့မရှိဒါပြင်အဲ့ဒီခွက်ကိုရေနှင်းပိုင်းသွားချတာမသိတဲ့လူကရေနှင်းထည့်တာပေါ့အပူနဲ့တွေ့တော့စီရပဲနဲ့တော့မကြွလာဘူးလားဟိုမှာတခါစီငွေတွေတက်ပြီးတော့တန်းတာဟာစီငွေတွေတန်းပါလားမှန်းဟာဒီခွက်ကစီထည့်ထားတာပဲဟောသိပါပြီတကယ်စီတွေးလို့သိတာလားတတ္တိကြံလို့သိတာအဲ့ဒါတတ္တိကြံလို့သိတာနော်ဒါမင်းဟီယိုထဲဒီတိုင်းသွန်အဝိဆုံးနဲ့တုတ်ယုံနဲ့တော့ဒီတိုင်းထားလိုက်တာနဲ့အတူတူပဲကံလုပ်ပြီးဒီတိုင်းထားလိုက်တာနဲ့အတူတူပဲတတ္တိကြံတယ်အကျိုးပေးမဲ့တတ္တိနော်ကဲနောက်တစ်ခါစီထက်ဘာရှိလဲခင်ဗျားတို့ရှိတယ်သွန်ပြီးတော့ဆက်ပြမှုသူ့ကိုနိုင်တဲ့ဆက်ပြမှုနဲ့တခါတည်းတိုက်ဆင်းအောင်
ဒါပြီးတော့ရင်လေးဝိုင်းသွားချထားဟုတ်လားရင်လေးထည့်လိုက်တော့စီငွေ့သန်းသေးလားကဲနန်းကြီးတော့စီစောနန်းသေးလားမနန်းတော့ဒီခွက်ကစီထဲတဲ့ခွက်သူသိသေးလားဘာဖြစ်လို့လဲတတ္တိမကြံလို့တတ္တိကိုမရှိတော့ဘူးသူ့နိုင်တဲ့စပ်ပြမှုနဲ့ဈေးထားတာဘူးဗျအဲ့ဒါဒါမျိုးဝိပဿနာရှုလိုက်တာကစပ်ပြမှုနဲ့ဈေးတာနဲ့တူတယ်ဝိပဿနာမရှိပဲထားတာဒီတိုင်းသွန်ပြီးတော့ထားတာနဲ့တူတယ်ခွဲမှာကန့်နေတဲ့စီငွေ့ကြံမယ်အဲ့ဒါဘယ်ဟာကြိုက်လဲဟောစပ်ပြမှုနဲ့ဈေးတော့မလားဩမသိဘူးခင်ဗျာစပ်ပြမှုနဲ့ဈေးတော့စပ်ပြမှုနဲ့ဈေးဘာလို့ရမှာလဲတဏှာကိုဖြစ်ပြရှုအကုသိုလ်ပေါ်ပေါ်ဖြစ်ပြရှုဖြစ်ပြရှုရင်မရတယ်ပဋ္ဌာန်းမှာလဲဟောတာတဲ့အာကုသလံအနေဇာတောဒုက္ခတောအနတ္တတောဝိပဿတိဟောအာကုသိုလ်စိတ်ပေါ်လဲဒီတိုင်းမထားနဲ့ဒီတိုင်းထားရင်တတိကြံပြီးတော့အကျိုးပေးမယ်အကျိုးမပေးအောင်ဘာလို့ရမလဲအနေဇာဒုက္ခအနတ္တအတုပအစရှိသဖြင့်ဖြစ်ပြရှုပါဖြစ်ပြရှုတော့ဟုတ်လားအကုသိုလ်စိတ်ကတော့မကောင်းတဲ့အကျိုးပေးမလို့လာတာဒါပေမဲ့ကိုယ်ကဖြစ်ပြရှုလိုက်တော့မရဘူးလားမရတဲ့အတွက်ကြောင့်နိဗ္ဗာန်ရောက်မယ်အကုသိုလ်ကိုဖြစ်ပြရှုလဲနိဗ္ဗာန်ရောက်မှာပဲကုသိုလ်ကိုဖြစ်ပြရှုလဲနိဗ္ဗာန်ရောက်မှာကုသိုလ်ကိုဖြစ်ပြမရှုရင်ဒုက္ခတိဩနာတိရမယ်အကုသိုလ်ကိုဖြစ်ပြမရှုရင်ဒုက္ခတိအပယ်လေးပါးရောက်ဟုတ်တယ်မလားအဲဖြစ်ပြရှုလိုက်ရင်အကုသိုလ်လည်းနိဗ္ဗာန်ပဲမဲရတာဟုတ်ပြမဲကနိဗ္ဗာန်သွားတာဟုတ်ဝိပဿနာမဲကဝိဇ္ဇိကိုရတယ်မို့လားဆိုကြည့်စမ်းဘုန်းကြီးဆိုပေးမယ်နော်ကိလေသေမာရင်တောနိဗ္ဗာန်ခိစ္စတိတိမေခောတစ်ခေါက်ဆိုကြည့်ပါဦးကိလေသေကိလေသာတို့ကိုဝါထမဲ့အသစ်ဖြစ်မဲ့ကိလေသာတို့ကို तू ကအနုတ္တရတော့ तू ကမပင်နိုင်ဘူးလေကိလေသေအသစ်ထမဲ့ကိလေသာတို့ကိုဝါပရိယုဌာနာကိလေသာတို့ကိုမာရင်တော်သလည်းရဖြတ်လည်းရတားလည်းရနိဗ္ဗာန်နိဗ္ဗာန်သို့ကိစ္စတိသွားနေတတ်၏ဣဒံသမထိုကြောင့်မေကိုဝိပဿနာမဲ့မြည်ပါပေ၏တဲ့ဝိပဿနာမဲ့ကအတိပ္ပယ်ကထားမဲ့အတိဖြစ်မဲ့ကိလေသာကိုမထအောင်တတ်ပြီးတော့နိဗ္ဗာန်ကိုတဖြည်းဖြည်းနဲ့သွားနေတယ်ဒါကြောင့်အကျိုးဆရာတော်တွေကဖြစ်ပြတစ်ချက်ဟုတ်လားမြင်လိုက်ရင်ကိုယ်ဝမ်းထဲမှာဉာဏ်တော်ဖရာတဆူပွင့်တာနဲ့အတူတူပါပဲဒီလိုတော့တင်သားပြောတာဉာဏ်တော်ဖရာများများပွင့်ရင်သောတာပန်ဖြစ်မှာပေါ့ဗျာနည်းနည်းပွင့်ရင်တော့ပါရမီဖြစ်မှာပေါ့အဲ့တော့နည်းနည်းပွင့်ကြလားများများပွင့်ကြလားများများပွင့်ကြရင်တစ်နေ့လုံးထိုင်ချလိုက်ပါလားဘလို့မှဖြေမဲ့လို့မရှိတော့ကိုတယောက်တည်းဖြစ်နေတစ်နေ့လုံးထိုင်ချလိုက်ပါလားလို့မေးတာချမလားဟမ်တော်ဖြေကိုပြီညာတော်ဗျာဒီမမြပွေအောင်တနေ့လုံးဇာပြေဆိုထိုင်မိုးချုံမထားအိတ်ကနေမထားဟုတ်တယ်မလားတနေ့ကိုတနေ့ထိုင်ချလိုက်ရင်ဒါညာတော်ဗျာဒီမမြပွေရင်သောတာပန်ဖြစ်မှာပေါ့အခုကခင်ဗျားတို့ကညာတော်ဗျာဒီမမြပွေမှာကြောက်နေတယ်ဒီပါလေသောတာပန်ဖြစ်မှာကြောက်တယ်နဲ့ဒီပါလေကြည်ရတာခင်ဗျားတို့ကအပြောကတော့သောတာပန်ဖြစ်ခြင်းနဲ့တကယ်သဘောနည်းသောတာပန်ဖြစ်မှာကြောက်ဉာဏ်တော်ဖျားတွေများများပွင့်မှာကြောက်ဟုတ်ဘူးလားကြုတ်ကြတာသဘောဒီတိုင်းမဖြစ်နေဘူးလားကဲအဲ့ဒါကြောင့်မလို့ဒကမာကြီးတွေအားပေးမယ်ဘုန်းကြီးကဒကမာကြီးတွေဒကမာကြီးတွေနည်းနည်းပါထူးကြပါအောင်ဗျာခေါင်းရလို့ရှိရင်လေဒီမှာလက်မနဲ့လက်ညှိုးနဲ့ဖြစ်ဖြစ်တန်းဥတို့တန်းကောင်တို့ဆွဲတာထုတ်ဒီလက်ပေါ်တင်ပြီးတော့ချလိုက်တာဖြစ်ကလေးဆိုပြေနောက်တစ်ကောင်ဖြစ်ပြေအဲ့ဒါတန်းဥတို့ရင်းနဲ့နိဗ္ဗာန်ရောက်ဟာဘုန်းကြီးစားရဲလိုက်လားဟုတ်လားတန်းဥတို့ရင်းနဲ့နိဗ္ဗာန်ရောက်မယ်ဆိုတော့ဘုန်းကြီးစားလွန်လိုက်လားမလွန်ဘူးအာဟုသောကိုဖြစ်ပြစုအာဟုသလံအနေဆံတောဒုက္ခတောအနတ္တတောဝိပဿတိပါဠိကိုထောက်ပြီးတော့အကုသိုလ်လည်းဖြစ်ပြရှုနိဗ္ဗာန်ရောက်တာပဲဟုတ်တယ်မလားအဲ့ဒါကြောင့်မလို့ခင်ဗျားတို့တောင်းဥတုံရင်ဒီတိုင်းတော့မတုံနဲ့ဖြစ်ပြရှုပြီးတော့တုံနိဗ္ဗာန်ရောက်မှာပဲလေခင်ဗျာကဲငါပြောသေးတယ်မုတ်ကလေးတွေလှူပြီးတော့ကုသိုလ်စိတ်ကိုလည်းဘယ်နဲ့လုပ်ရမလဲမရှိရင်ဒုက္ခတိမှာအိုနာတိရမယ်လေနိဗ္ဗာန်ရမှာမဟုတ်အဲ့တော့သူကဖြစ်ပြရှုနိဗ္ဗာန်ရောက်မှာပဲသူလဲ
ဒါရင်းနဲ့ကုသိုလ်လုပ်ပြီးတော့ဖြစ်ပြရှုတဲ့လူနဲ့အကုသိုလ်နဲ့လုပ်ပြီးတော့ဖြစ်ပြရှုတဲ့လူနိဗ္ဗာန်ရောက်ခြင်းတော့တူတယ်တဲ့မရောက်ခင်မတူဘယ်လိုမတူလဲဆိုတော့သံဥတို့သံတို့ဖြစ်တဲ့အတွက်ကြောင့်ချုပ်ခံနေကြရင်တဲ့ရှင်းနေနောက်နဲ့ညှက်မယ်ကြက်မယ်ဖိမယ်တုံမယ်အသက်ရှူကြပြီးမျက်လုံးပြူးမျက်စံပြူးနဲ့ချုပ်ရမှာတဲ့ဟောသံဥသွားတုတ်တာဟုတ်သံကောင်သွားတုတ်တာဟုတ်တယ်မလားဝှကျွေးခံပြီးတော့ချုပ်ရမှာပေါ့ဟောကုသိုလ်ကိုငပြောသီးတို့မဟုတ်တော့လှူလို့ရှိရင်လေပြုံပြုံလေးဖြတ်ချုပ်သွားပြီဘာမှဝေနာမခံအောင်ငပြောသီးကတဲကျိုးပြီးပါလားဟုတ်တယ်မလားကုသိုလ်ကိုဖြစ်ဖြစ်ရှိတဲ့လူကချမ်းချမ်းသာသာနဲ့နိဗ္ဗာန်ဝင်မယ်အကုသိုလ်ကိုဖြစ်ဖြစ်ရှိတဲ့လူကဆင်းတော့ဆင်းရဲဝှကျွေးခံပြီးတော့နိဗ္ဗာန်ဝင်မယ်အဲ့ဒါဘာနဲ့ဝင်ကြလဲချမ်းသာပြီးဝင်ကြသလားအသက်ရှူကြပြီးတော့သေမလောက်ခံပြီးတော့ဝင်ခြင်းသလားအဲ့လိုဆိုသားဥမတုံနဲ့ပြန်ပိတ်ရသေးတယ်တော့ကြာဘုညာတော်ကြီးကသားဥတုံနဲ့နိဗ္ဗာန်ဝင်တဲ့လျှောက်ပြောမှဆိုလို့သဘောပြောပြတာဖြစ်နိုင်တဲ့အကြောင်းပြောပြတာဟုတ်ဘူးလားအဲ့ဒါကဲဒါမှမလို့ဒီနေရာမှာဆရာတော်ကြီးဟောတာရှိတယ်တော်တော်ကောင်းပါတယ်ဥပမာမှတ်သားစရာပေါ့တဏှာတဲ့ကိုယ်ဝမ်းနဲ့ရောက်လာတာဆိုးကျိုးပေးမလို့လာတာကောင်းကျိုးပေးဖို့လာတော့မဟုတ်ဘူးတဲ့အကုသိုလ်ပဲဗျသာဝဇ္ဇဒုက္ခဝိပါကလက္ခဏာဟုတ်လားအပြစ်နေတဲ့ကွာဆင်းရဲတာကျိုးပေးဖို့လာတာပေါ့ဟုတ်ဘူးလားဒါမင်းတဏှာဟာကိုယ်ဘိုက်ထဲရောက်လာတာဆိုးကျိုးပေးမလို့အပယ်ချမလို့လာတာတဲ့သူစီမံရာကိုခံမယ်ဆိုခင်ဗျားတို့အပယ်သွားဖို့ပဲရှိတယ်ဒေဝရဲသွားဖို့ပဲရှိတော့တယ်အဲ့တော့သူစီမံတာကိုခံမလားကိုကစီမံရမှာလားကိုကလက်ဥအောင်စီမံလက်ဥအောင်စီမံပေါ်တယ်ဆိုဖြတ်ကလေးဆိုမရှိတော့ဘူးရှုလိုက်ပေါ့ဗျအဲ့တော့တဏှာကိုကိုကစီမံလိုက်တော့အပြည့်တဏှာကအပြည့်ဟုတ်လားတဏှာဒီဘက်ကဥပါဒံကံတရားမှာကမဲဆိုတော့ကိုစီမံတတ်တော့နိဗ္ဗာန်ရောက်တာပေါ့သူစီမံတော့ဒေဝရဲကြမှာပေါ့ဘယ်သွားခြင်းလဲခင်ဗျားတို့နိဗ္ဗာန်သွားခြင်းလက်ဥအောင်စီမံပေါ့ဟုတ်တယ်မလားသူစီမံရာကိုမခံနဲ့ကိုကစီမံတတ်ဖို့လိုတာပေါ့အဲ့ဒါဘာဥမာပေးတာလဲဆိုတော့မစိတ်ဥမာပေးတာတယ်မစိတ်ပင်ရအစည်းဟာစားရင်လည်းတည်တယ်တွေးတယ်ဝင်ရင်လည်းတည်တယ်သူကမွေစိတ်လိုပဲသူကလည်းအစိတ်ပင်ဆိုတာရှိတယ်မစိတ်ပင်ဒီစမ်းကြောင်းနဲ့ဝေလုံးအကြောင်းထဲမှာတော့ဟိုတုန်းကရှိတယ်အခုတော့လဲသွားလားရှိသေးလားမသိဘူးကျုပ်လည်းစမ်းကြောင်းပဲမရောက်တာတော့ကြာနေဝေလုံးကစမ်းကြောင်းမစိတ်ပင်ရှိတယ်တွန်းတေးတစ်ဖက်ကရွှေလင်မန်းသွားတဲ့ဘက်မှာအဲ့မှာတောင်ကုန်းပေါ်မှာဖျားရှိတယ်အဲ့မှာလည်းမစိတ်ပင်တပင်တွေ့ခဲ့တယ်ရေးထားတယ်မစိတ်ပင်အဲ့ဒီမစိတ်ကလူကိုကောင်းကျိုးပေးဖို့များသလားဆိုးဖို့ပေးဖို့များသလားအဲ့လူကိုဆိုးကျိုးပေးတာပဲသူကစားရင်သေမှာပဲဝေလည်းဝင်လည်းသေမှာပဲဟောဒါပြင်းနဲ့မစိတ်ကလူကိုဆိုးကျိုးပေးပါတယ်တဲ့ဒါပြင်းနဲ့အဲ့ဒီမစိတ်ကြီးပဲစားရင်သေတယ်သူကိုလင်းနေကြောင်ပန်းဝါဥငန်းသေးရွက်ကွန်းရွက်ဟုတ်လားတီးကြီးပေါင်းစုံအကုန်လုံးရောပြီးတော့နန်းတွင်းရှာဖို့ဆေးတော့ကြိတ်လိုက်ပေါ့ဗျာနန်းတွင်းရှာဖို့ဆေးကမစိတ်ပါတယ်အစိတ်တွေပါတယ်ကောင်းတဲ့ဆေးတွေနဲ့တွဲဖက်ပြီးတော့ပေးလိုက်တော့လူကိုဆိုးကျိုးမပြုတ်တဲ့အပြင်တောင်းနေမကောင်းတာတော့ရှာဖို့ဆေးလေးနဲ့ရင်သွေးလေးနဲ့တောက်လိုက်ရင်ချွေးလေးဆိုပြီးတော့ကောင်းသွားခဲတမ်းမင်းသူ့ဤဘယ်တော့ဘာပေးလဲဆိုးကျိုးပေးတယ်ဆေးတွေနဲ့တွဲလိုက်တော့ကောင်းကျိုးပေးတယ်မစိတ်ကအတွဲကောင်းမှုအရေးကြီးတာပေါ့ဟုတ်ဘူးလားသူကြည့်ပဲထားရင်တဏှာကမစိတ်နဲ့တူတယ်ကိုယ်ဒုက္ခပေးမယ်သူကမဲနဲ့တွဲလိုက်တော့ကောင်းကျိုးပေးတာပေါ့သူကတော့အပယ်ချမလို့လာတာပဲသူ့ကိုကစီမံတတ်တော့အပြည့်ရှုလိုက်တော့ကိုမဲရတော့နိဗ္ဗာန်သွားတာပေါ့တဏှာကတော့ပြောတာပေါ့ငါအပယ်ချမလို့ကွာသူကငါနဲ့လှင်းနေတယ်ငါသူကဖြစ်ဖြစ်ရှုလိုက်တော့ငါအပေမချရတော့ဘူးတဲ့နိဗ္ဗာန်ပို့ရမလို့ဖြစ်နေတယ်တဲ့တကယ်တော့တဏှာပို့တာလားရှုတဲ့မဲ့ကပို့တာအဲ့ဒီမဲ့ရဖို့အရေးကြီးတယ်ဓမ္မကြီးအဲ့ဒီဝိပဿနာမဲ့ရဖို့အရေးကြီးတယ်တို့ပြောတာမကြမ်းပါဆိုလို့ကြားပါတယ်ဟုတ်တယ်မလားကဲဒါမြင်အကုသိုလ်စိတ်ပေါ်တာကိုစိတ်ပြက်လက်ပြက်ဖြစ်နေရမှာလားဘာစိတ်ပေါ်လူတတ်ခြင်းနဲ့စိတ်ပေါ်ပါစေခိုးခြင်းနဲ့စိတ်လည်းပေါ်ပါစေဓမ္မတတ်ခြင်းနဲ့စိတ်လည်းပေါ်ဘာစိတ်ပေါ်ဓမ္မပေါ်နဲ့ဆိုလို့ရမရတာသူ့အာရုံနဲ့သူ့ဆိုင်နဲ့သူဟုတ်ပေါ်မှာပဲပေါ်တာပေါ်မှာကိုက
အခြေအနေသုံးသပ်တတ်ဖို့လိုတာပေါ့ဖြစ်ဖြစ်ရှုတတ်ဖို့လိုတာပေါ့ဖြစ်ဖြစ်ရှုတတ်ရင်ကိုယ်အတွက်နိဗ္ဗာန်မရှုတတ်ရင်သူစီမံရအပေသဘောပေါက်ပါလားဒါမျိုးခင်ဗျားတို့ကတရားထုံးနေလောဘစိတ်ရဝင်ပြန်ပြီကွာငိုက်ခြင်းတဲ့စိတ်ရတဲဘာဖြစ်တယ်ညာဖြစ်တယ်ဒေါသထွက်ရမှာလားဖြစ်ဖြစ်ရှုရမှာအေးဆရာတော်ကြီးကဟောတာတဲ့ဆက်ကလေးငိုက်သွားတဲ့အဲ့အထေကြီးကိုမရှုနဲ့အထေတွေကထိနာမိတ်တာငိုက်ခြင်းတဲ့သဘောလေးကိုရှုတဲ့ဩသဘောလေးငိုက်ပြီးတော့ပြတ်သွားပြီနောက်တော့ကငိုက်ပြီးတော့ပြတ်သွားပြီနောက်တော့ကငိုက်ပြီးအောင်မယ်ငိုက်နေတော့နိဗ္ဗာန်ရောက်မြန်ရောက်နေမလားမပြောတာဟုတ်ဘူးလားတကယ်ရှုတယ်ပြောတာဒါကြောင့်ငိုက်တဲ့အထေကြီးကိုမရှုနဲ့တဲ့ငိုက်တဲ့သဘောလေးကိုရှုထိနာမိတ်တာပေါ့လစ်တဲ့သဘောလေးပေါ့သူကလက်ခံနေကြရင်တို့တေချာကြည့်တာပဲဝိရဝါဒအောင်တစ်ခုမှဟုတ်မှာပြတဲ့နောက်တော့အဲ့ဒီဖြစ်တဲ့ပြတဲ့ရဝိရဝါဒဖြစ်လာတယ်သူကမမှန်ခြင်းဘူးမမှန်ခြင်းဆိုတာသူဝိရဝါဒဖြစ်လာငိုက်တော့မယ်တော့ကြတော့ဇတ်ဆုံငိုက်သွားနောက်တော့ဆိုပြန်လောက်ပြန်အောင်တခါသူသိတာပဲဗျငိုက်တော့မယ်ဆိုသိတယ်နောက်ပြီးတော့မျက်နှာကြည့်နေသိတယ်ကျုပ်တို့ကအလကားနေမျက်နှာလိုက်ကြည့်နေတာဟိုတရားထိုင်တဲ့လူတွေလမ်းလျှောက်ရင်းနဲ့အဲကြည့်တော့ငိုက်မြက်လူကလေတစ်မျိုးတွေးတဲ့လူကတစ်မျိုးဝေဒနာတွေးတဲ့လူကတစ်မျိုးသုံးမျိုးရှိဖြစ်ပြနေမဲနဲ့ကြိုက်တဲ့လူကတစ်မျိုးအဲ့ဒါကြည့်ပါများတော့ဘုသူဒ္ဓရှိတာပေါ့ဗျာလိုက်ကြည့်တော့ငိုက်မြက်လူကြတော့မျက်နှာကြီးကပွားပြီးတော့ပုတ်လာငိုက်တော့အဲ့မျက်နှာပုတ်လာရင်ငိုက်တော့မယ်သူကဝေဒနာတွေ့တဲ့လူကြတော့ခါရဲမျက်နှာရှုပ်ပွားပြီးတော့တခါဝေဒနာဒီလိုအောက်ဆိုင်ထားတာပေါ့သူကဟိုဝေဒနာကြည့်နေတာဟုတ်နာအဲ့ဒါဝေဒနာတွေ့တယ်ဒီလူကဝေဒနာတွေ့နေပြီလို့သိနိုင်တာဟိုလူကတော့ငိုက်တော့မျက်နှာပုတ်လာပြီပွားလာပြီတချို့ကြတော့အသာလေးမောပြီးတော့တောင်တွေးမြောက်တွေးနေပြီသူတွေးနေပြီဟိုတရားရှုတဲ့ကြတော့မဲလည်းမမဲခက်တီတီနဲ့တခါစိုက်ထားတဲ့သဘောရှိဖြစ်ပြက်ကိုသူကအဲ့ဒါနည်းနည်းကြည့်တာလည်းသိတယ်ပုဂ္ဂိုလ်နည်းနည်းရုပ်ကိုကြည့်ရင်အကက်ခတ်လို့ရဒီလူငိုက်နေတယ်ငိုက်တော့မယ်ဒီလူကတော့ဝေဒနာတွေ့နေတယ်ဒီလူကတော့စဉ်းစားနေတယ်ဒီလူကတော့တရားနဲ့ကိုက်နေသူကတရားကိုက်တဲ့လူကမှန်မှန်စဉ်းစားတဲ့လူကမှန်အောင်မရှိဘူးသူကဆိုပြီးအောင့်ထားပြီးတွေးနေတာဟုတ်ဗျာဟိုတရားရှုရကြတော့သူကမှန်းနေတာပဲသူကအဲ့မှန်တဲ့လူကတရားရမြန်တယ်ဝင်လေထွက်လေမှန်မှန်ရှုနေတဲ့လူကမှတ်နေတာဟုတ်အဲတော့အရှုမှန်မှကောင်းတယ်တရားရအတွေးတဲ့လူကတခါရှုပြီးအောင့်ထားပြီးသူကလျှောက်တွေးနေတာမရှိတော့ဘူးအဲ့လိုရှိတာဒီပါများတော့သိတာပေါ့ဗျာအကဲခတ်ပါများတော့လေဒိဋ္ဌိတာမသိတယ်85ရာခိုင်နှုန်းမှန်ပါတယ်ဟုတ်တယ်မလားကြည်နေကြကဲတလုံးညက်ပေါ့ဗျာနော်တလုံးညက်ဒါမစိမ့်နဲ့တူတယ်ကိုယ်ဒုက္ခပြီဒါကိုယ်ရှုတတ်တော့မဲရတယ်ကျေးဇူးပြုတယ်ကဲနှလုံးညက်သွားကြအောင်ဆိုနော်မနေ့ကြည့်နေတယ်ဗျအယောင်နဲ့ဆိုတော့မျက်စိကမမြင်ဘူးသူကဒီလိုဖြစ်နေတော့အယောင်မြက်တောက်နေတော့သကုံသပရိစ္ဆရူပိစ္ဆဥပိစ္ဆတိသကုဝိညာဏံဒိဏံသင်္ကတိဘတ်သောဖတ်တာပြည့်စရာဝေဒနာပြည့်စရာတရားမရှိတဲ့အတွက်ကြောင့်တဏှာကုပြီတဏှာပြည့်စရာတရားမရှိသေးတဲ့အတွက်ကြောင့်ဘာကုမလဲဥပါဒံကုပြီနှလုံးညက်ပြီနော်နှလုံးညက်သွားပြီကဲဥပါဒံကုတဲ့အတွက်ကြောင့်ဥပါဒံဇာမတရိယတော်ရှုမယ်ဥပါဒနာနိရောဓတရားရှုလိုက်တဲ့အတွက်ကြောင့်ကာမဘဝနိရောဓဘဝကိုဖြစ်စေတဲ့ကံပေါ်သေးလားဘာပေါ်နေလို့လဲဝိပဿနာမဲ့ပေါ်နေလို့အဲ့ဒါနှလုံးညက်နော်နှလုံးညက်ဒါကတော့ဒီနေ့ပြီးမှမဟုတ်ဘူးကံထီအောင်ဆိုနတ်ဖငါမှာပဲပြီးမယ်ဒီနေ့တော့ဥပါဒဏ်နဲ့ပဲပြီးလိမ့်မယ်10မိနစ်သာပဲကျန်တော့မီးရလည်းပြတ်သွားနော်ဟောရိုက်လို့မရတော့ဘူးပေါ့ဗျာအဲ့လိုမရတာပဲကောင်းပါလေလို့ချင်းဘုန်းကြီးပူတယ်ဟောပြန်တော့လာကြပြီပြန်တော့လာရပြီဒီမီးပြလေပြားကောင်ရိုက်တာပြားအောင်သွားရိုက်တာမီးနဲ့ထိုးလိုက်တော့ပြားတွေအကုန်လုံးပက်လက်လန်ကြပါဟာပူလိုက်လားလို့ပြားကနှုတ်တာဘူးဗျာပြားကနှုတ်တော့တခါပက်လက်လေးလန်ကြကုန်တော့အကုန်လုံးမီးနဲ့ထိုးလိုက်တာ1000အားနဲ့ထိုးလိုက်တာဖုံးကြတော့ပက်လက်မလန်တာတော်တော်ဒါအယိုးရှိလို့နေမှာတော်တော်ခံရတယ်ဟုတ်တယ်မလွယ်တာမဟုတ်ဘူးဒီဥစ္စာရိုက်တာကဲနှလုံးညဥပါဒံကြောင့်လေးပြောကြစို့တဏှာကတော့နောက်မှချုပ်မှာပဲ
ကာမုပါဒံဆိုတာလောဘပေါ့ဗျာဒိဋ္ဌုပါဒံသီလပတုပါဒံအတ္တဝါဒုပါဒံဥပါဒံတရား၄ပါးရှိတယ်ဒိဋ္ဌိနဲ့လောဘကာမုပါဒံလောဘဒိဋ္ဌုပါဒံသီလပတုပါဒံအတ္တဝါဒုပါဒံဒါဒိဋ္ဌိတွေပါပဲအဲဒီမှာပြောစရာတော့တဏှာနဲ့ကာမုပါဒံနဲ့ကာမုပါဒံလည်းလောဘကောက်တာပဲတဏှာလည်းလောဘကောက်တာဘာကွာတယ်လဲလို့မေးဒီတဏှာကကိုယ်လက်ထဲမရောက်တဲ့အပြင်ဥစ္စာတွေကိုနှိမ့်သက်တာကိုတဏှာလို့ခေါ်တယ်ဥပမာရူပယုံသတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံအပြင်အာဟာတွေပေါ့ကိုယ်မပိုင်သေးဘူးပေါ့အဲ့ဒါတွေကိုနှိမ့်သက်တာအဲ့ဒါကာမတဏှာလို့ခေါ်တယ်ကာမုပါဒံကြတော့ကိုယ်လက်ထဲရောက်ပြီးမှဆွဲဆွဲလန်းလန်းနှိမ့်သက်တာကိုကာမုပါဒံလို့သုံးတယ်ဒါရင်လက်ထဲရောက်တာနဲ့မရောက်တာကွာတာပေါ့ဥပမာတခိုးအိမ်ခိုးမပေါ့ဂျာကင်ကောင်းအောင်ကောင်းနဲ့5-6,000 1000 3000တန်ပေါ့တွေးနေပြီသူသဘောကျနေပြီအဲ့ဒါကာမတဏှာနော်ကာမတဏှာတဲ့ထက်ဒါပေမဲ့သူမခိုးရသေးဘူးသူဒါပဲကြည့်နေတာပဲလူလေးကိုချောင်းနေတာပေါ့လဲလဲလဲဖြတ်ဆိုယူပြီးတော့လိပ်ပြီးတော့ပြေးပြီသူလက်ထဲရောက်သွားတော့ဆွဆွလန်းလန်းဖြစ်သွားပြီအဲဒီကပိုင်ရှင်မသိခင်တော့ဝိတ္တဘောသဘောကျပြီးတော့လက်ထဲရောက်တဲ့ပစ္စည်းကိုဒါရင်တခိုးလက်ထဲမရောက်ခင်ပစ္စည်းကိုသဘောကျတာကကာမတဏှာလက်ထဲရောက်လို့ဆွဆွလန်းလန်းဖြစ်တာကကာမုပါဒံဥမာမွေဖားလေးမြင်တော့သဘောကျတာကကာမတဏှာပြေးကြိုက်ပြီးတော့ဖင်ယိုတခါတည်းကြိုက်ခဲထားတာကကာမုပါဒံလက်ထဲရောက်မဲ့ပစ္စည်းကိုမလို့စားအဲ့လိုပေါ့ဗျာဒါမရှင်းသေးဘူးလားဒါနဲ့ရှင်းအောင်ဟောအောင်မလားမလုပ်ပါနဲ့တက္ကမကြီးဒါနဲ့ရှင်းရင်တော့じゃရှက်စရာကြီးဖြစ်နေဦးဥပမာဗျာအမျိုးသမီးတယောက်လေးချောချောလှလှလေးကာလာသားတွေဝိုင်းပိုးတာအဲ့ဒါကာမတဏှာပေါ့ဘယ်သူမှမပိုင်သေးဘူးလေကာမတဏှာပေါ့နောက်တော့တယောက်ကအဖေမေပြောပြီးတော့သူကြိုက်တဲ့ဥစ္စာလက်ဆောင်တွေပေးပြီးတော့အပြောလေးကလည်းကောင်းကောင်းလေးဆိုတော့ကောင်းမလေးကသဘောကျပြီးလက်ခံပြီးတော့အဖေမေတွေနားဖောက်ပါကျမလူချင်းတို့သွားနားဖောက်တော့သဘောကျပြီးမင်္ဂလာဆောင်တော့သူပိုင်သွားမှအဲ့ကြမှာဆွဲဆွဲလန်းလန်းချစ်တာကဒါနဲ့သမီးသားချစ်တာကကိုရလို့ပူချစ်တာကကဲဒီတိအောင်ဟောကတော့ဘုန်းကြီးတော်ရှက်လာပြီနည်းနည်းဟုတ်တယ်အဲ့ဒါကွာတာဗောဗျာဒါတော့မယားမထီးနဲ့မကြည့်တော့ပါဘူးဗျာနော်အဲ့ဒါပဲဒီပြတော့ကိုယ်လက်ထဲမရောက်ခင်အများပိုင်းနှစ်သက်တာကတော့သမီးသားဘဝပေါ့ဗျာဒါကာမတဏှာပေါ့ကာမုပါဒံကတော့ကိုယ်လက်ထဲရောက်တဲ့ကိုယ်ဇနီးမယားသားသမီးတွေတခါတည်းစောစောလန်းလန်းချစ်ခင်ကြတာပေါ့ကိုယ်လင်သားတွေစောလန်းချစ်အဲ့ဒါကာမုပါဒံနဲ့ထဲကိုယ်အားတဲ့အကြောင်းပြောတာနော်ကာမုပါဒံတော်ပြီဒါပေမဲ့ချက်ရင်တော့ဒီလပ္ပတ္တသုံးတယ်ပေါ့ဟုတ်လားကာမုပါဒံရူပအောင်မင်းသားတတ္တအောင်မင်းသားတွေဘလူးအစခံရတာတွေပြောရမှာလေကြားဘူးတယ်မဟုတ်လားအဲ့ဒါကာမုပါဒံဒါတော့အချက်မဟောတော့ပါဘူးကဲဒိဋ္ဌုပါဒံလေးနည်းနည်းပြောခြင်းတယ်ဒါနည်းနည်းအတိတဲ့လူနည်းနည်းနဲလို့နော်ဒိဋ္ဌုပါဒံကဘာကောက်လဲဆိုတော့နိယတဒိဋ္ဌိကြီး၃ပါးကောက်တယ်ဒိဋ္ဌုပါဒံဘာကောက်တော့နိယတဒိဋ္ဌိကြီး၃ပါးကောက်တယ်ဆွဲဆွဲမြဲမြဲယူထားတဲ့ဒိဋ္ဌိ၃မျိုးပေါ့အဲ့ဒါကိုပါဠိလိုဆိုတော့နော်အကရိယဒိဋ္ဌိနတ္ထိကဒိဋ္ဌိအဟိတုကဒိဋ္ဌိလို့၃မျိုးရှိအဲ့ဒါအရှင်များတို့ကြည့်ကြရင်တော့တီဃာကျော်ပေါ့ဗျာနော်တီဃာကျော်ထဲမှာရှိသေချာရှင်းထားတာတီဃာကျော်ထဲမှာပစ္စည်းပိုင်းမှာလားမသိဘူးအကရိယဒိဋ္ဌိဆိုတာကဘယ်လိုပဲလှုပ်ရမမြည်ဘူးအကရိယလှုပ်ရမရောက်ဘူးပေါ့အကြောင်းကိုပယ်တာအဲ့ဒါအကရိယဒိဋ္ဌိနော်ဘယ်လိုပဲလှုပ်ရမမြည်ဘူးပေါ့အကြောင်းကိုပယ်တာကိုအကရိယဒိဋ္ဌိလို့ခေါ်တယ်အကြောင်းကိုမရှိအကြောင်းမရှိဘူးလို့ယုံတာနတ္တိကဒိဋ္ဌိဆိုတာအကျိုးပဲမရှိဘူးလို့အဲ့ဒါယူတာကဲအဲ့ဒါနှစ်ခုကိုပေါင်းပြီးတော့မှအဟိတုကဒိဋ္ဌိအကြောင်းအကျိုးနှစ်ခုလုံးကိုမယုံကြည်တာ
အဲ့ဒါလွဲတတ်တယ်ပေါ့ဗျာအဲ့ဒီဒုက္ခဒိဋ္ဌိကိုတချို့ကအကြောင်းပဲတပည့်တော်လည်းငကောဟောဘူးတာပေါ့နောက်တစ်ချက်ပြန်ကြည့်တော့မဟုတ်ဘူးအကရိယာကအကြောင်းပဲတာနတ္ထိကအကျိုးပဲတာအဲ့ဒီဒုက္ခကြမှာအကြောင်းအကျိုးနှစ်ပါးလုံးကိုပဲတာဒါဒီကကြောင့်မှပြန်ကြည့်အရှင်ဘုရားဟုတ်တယ်မလားဟုတ်လားမဟုတ်လားဆိုတာတပည့်တော်ပြောတော့လေယုံကြည်မှယုံမှာတပည့်တော်တို့လည်းငကောကတော့မှားဟောတာပေါ့ဒီလိုပဲနည်းနည်းပါးပါးတော့ဒီချက်ပြန်ကြည့်ရတာပေါ့နောက်တော့နော်ဒါမြင်ကဲအကြောင်းပဲတာဗာဒိဋ္ဌိအကျိုးပဲတာအကြောင်းအကျိုးနှစ်ပါးလုံးပဲတာဒိဋ္ဌိအဲ့ဒါနိယတဒိဋ္ဌိ၃ပါးရှိအဲ့ဒီဒိဋ္ဌိ၃ပါးကိုယူတဲ့လူဟာတဲ့ကံကြီး၅ပါးထိုက်တဲ့လူနဲ့တောင်ဆိုးတယ်ဘာလို့ကမ္မတက္ကတတမ္မာတွေကံကံကြီးအကျိုးတော့မယုံကြည်တော့သွားပြီးတော့ဘာသုံးလို့ရတော့မှာလဲဒီလူလုပ်ချင်ရလုပ်တော့မှာပေါ့ဗျာဟုတ်တယ်မလားဥပမာပေါ့ဒကာကြီးတယောက်ကအဲ့ဒီအကြောင်းအကျိုးပဲပေါ့ဗျာမယုံကြည်ဘူးပေါ့ဘုန်းကြီးကအမေတ္တပဲကံကြီးထိုက်ပြီတပါးဒကာကြီးကနိယတဒိဋ္ဌိ၃ပါးတပါးပါယူ၃ပါးလုံးလည်းယူလိုက်ပေါ့ဗျာအကြောင်းပဲအကျိုးပဲအကြောင်းအကျိုးနှစ်ပါးလုံးပဲလည်းပဲလိုက်ပေါ့ယူပေါ့ဒီနေ့ယူခင်ဗျာဒကာကြီးကလည်းဒုက္ခလည်းဒီနေ့မေတ္တနမငါကြတော့နှစ်ယောက်သလုံးသေးတော့အဝေစီအတူတူရောက်ဘယ်တူရောက်သွားမလဲဘုန်းကြီးလည်းဝေစီရောက်ဒကာကြီးလည်းအဝေစီရောက်သွားပြီတပည့်ခါကြတော့ကဘာပြက်မယ်ပေါ့ဗျာနေ90စင်းထွက်ပြီးကဘာကြီးမီးလောင်မယ်ပြက်တော့မယ်အရိမတိယမြတ်စွာဘုရားပြင်ပြီးလို့နောက်ဆုတ်သွားလို့10နှစ်တန်းကြာပြက်တော့မှာဘူးဗျဒီဘက်ကဘာပြီးပြီဘုရားငါးစုပဲပွင့်မှာဟုတ်တယ်မလားပြက်ပြီဆိုကြပါစို့ကဘာပြည့်ရင်အမေတတ်တဲ့ဘုန်းကြီးဥညာတော်ဘာသာဗြဟ္မပြည်ရောက်အကြောင်းအကျိုးပဲတဲ့ဒကာကြီးကဟိုးဘက်ကဘာအောက်မှာငရဲရှိတယ်ပြောင်းခံတဲ့ခင်ဗျားတို့မကောင်းတဲ့ဘက်ထားတာပေါ့ဘုန်းကြီးနော်ပြောင်းခံရမယ်တဲ့ဟာရှင်ဘုရားဟိုးဘက်ကဘာတွေဟိုးဘက်စัจ java လာတွေမှာငရဲတွေရှိလို့လားဆိုတော့ရှိတယ်လို့ဒီလိုပြောတယ်အဲဒီတော့ကဲနတ်တွေလည်းကြည့်1000သောစัจ java လာတိုက်ကနတ်တွေဓမ္မစကြာတရားဟောတော့အဘိဓမ္မာတရားဟောတော့လာပြီးတော့မနာကြဘူးလားနတ်တွေလည်းရှိနော်လူတွေရှိတာလည်းပြောမယ်ဒီမှာတခါတခါပကံများပြန်နေနဲ့ပါနေနဲ့ကြာတာတွေပဲကြားဘူးလားဘယ်ကြွားလာတယ်တော့မသိသူတို့ကကျွတ်တို့နဲ့တော့သိပ္ပံထုံးကားနေသေးတယ်နော်အဲ့ဒါတော့ဘယ်ဥစ္စာကိုသွားထောက်ကားပြအောင်မလဲရှင်မမောက္ကလန်ကြီးကမေးဘူးတယ်အရှင်ဘုရားတဲ့ဖယားရှင်ကြီးတို့မြည်သည်နှစ်ပါးပြန်ပြီးတော့မပွင့်ဘူးလားဖယားမပွင့်နိုင်ဘူးတဲ့အမတန်ဖြစ်ခဲလို့ဖယားနှစ်စုပြန်ပွင့်ရုံထုံးစားမရှိဘူးခက်စိတ်စိတ်ပွင့်တာတော့တက်ခိတခိချားတယ်တက်ခိမှမပွင့်ဘူးမလားတက်ခိဆိုတော့ခိကောင်းတာမပွင့်ဘူးကြခိမှပွင့်တက်ခိတခိချားတယ်အန္တရကတကချားတယ်နှစ်ပါးပြန်ရုံပြုဒီလိုဆိုတခြားသောစัจ java လာမှာလူတွေရှိတော့သူတို့လည်းပါရမီပြည့်ပြီးတော့သစ္စာသိပြီးတော့ဘုရားမဖြစ်နိုင်ဘူးလားတဲ့မေးတယ်မဖြစ်နိုင်ဘူးဖြစ်လဲအတူတူနှစ်ပါးပြိုင်မပွင့်နိုင်ဘူးတပည့်တော်တကိုးနဲ့ရှာကြည့်ခြင်းနဲ့ဘုရားဩမင်းကယုံမယုံတာဘူးကဲရှာကြည့်ပေါ့မင်းကတကိုးအားကိုးတဲ့ကောင်တကယ်ဟောကလာဒီမှာဘုရားခွင့်တောင်းပြီးတော့လေဝိကလည်းဆိုတကဘာရောက်သွားတယ်ဇန်ရှိန်နဲ့သွားတာဝူးနဲ့ပတ်ရှာရည်တယ်မရှိဘူးနောက်တစ်ကဘာဝိကလည်းဆိုနောက်တစ်ကဘာဝိဝူးပေါ့ဗျာပြောပြတာတဘာဝကြအောင်လိုက်ရှာဟုတ်တယ်မလားဟိုးအဝေးရောက်သွားတယ်စัจ java လာအပြင်ဘက်တော့ရောက်တော့ဖြစ်သွားပြီညဇာဘေကညံတော်နဲ့ကြည့်တယ်ဩဒီကောင်ရှာရင်နဲ့ဒီကဘာတော့ပြန်လာနိုင်မှာမဟုတ်တော့ဘူးသူတက်တန်းရှာရင်နဲ့ဟိုးအဆုံရောက်သွားပြီဟုတ်ဗျအဲဒါကြောင့်မလို့ငါသူ့နဲ့မြန်နဲ့တကိုးနဲ့အရှိရတွေသွားဆောင်ပြန်ခုံမှဖြစ်မယ်ဆိုမြတ်စွာဘုရားကြတော့တခါတော့ဝူးဆိုပြီးတော့ရှိရသွားဆောင်နေတာပေါ့သူလာမဲ့ကဘာအဲဆောင်တော့မောက္ကလန်အဲ့ဒီကဘာစัจ java လာချာဝိဆိုပြီးတော့ရှားတော့ဝူးဟာဒီမှာဘုရားတဆူတွေ့ပြီဘုရားသူများနဲ့မှတူမတူတာရုပ်ချင်းကလည်းမတူဘူးနှဖူးချင်းကလည်းမတူဘူးနှာခေါင်းချင်းကလည်းမတူဘူးအကုန်မတူတာဟုတ်ဗျဘုရားတဆူတွေ့ပြီဆိုဆင်းဖူးမယ်ဆိုဆင်းဖူးလိုက်တော့ကိုယ့်ဘုရားဖြစ်ဟုတ်ကလားမင်းဒီလောက်ရှာတာတော့မယုံသေးဘူးလားကွာမင်းစัจ java လာအပြင်ဘက်ရောက်တော့မင်းလိုက်ရှာရင်တို့ဗတ္တကဘာကိုမင်းပြန်နိုင်မှာမဟုတ်တော့ဘူးမင်းသက်တမ်းကုန်တော့မယ်လမ်းခုလာမှာ
အဲကြောင့်ငါဖေရမင်းကိုလာပြန်ခေါ်တာလိုက်ခဲ့တော့ဒီလောက်ရှာတာတော့မသိရောဘောဆိုပြီးတော့ပြန်ခေါ်လာအဲ့ဒီရာဇဝင်ကြည့်ပြီးတော့ဟိုမှာလူတွေရှိတယ်ဆိုတာလေသဘောပြောတာငရဲတွေလည်းဒီတိုင်းပဲဟိုမှာလူရှိတယ်နတ်တွေရှိရင်အဲ့ဟိုမှာလည်းငရဲရှိမှာပေါ့ကုသိုလ်အကုသိုလ်တွေသူတို့လည်းရှိမှာပေါ့ငရဲရှိရမှာပေါ့ကံကြောင့်ဖြစ်တာပဲငရဲရတယ်မိရလည်းကံကြောင့်ဖြစ်တာပဲဥစ္စာပဲသွားပြီးတော့လာပြီးတော့ထင်းစားနဲ့ထိုးနေရတာမှမဟုတ်တာကြီးဟုတ်တယ်မလားအဲ့ဒါရှိတယ်အဲ့ဒါကြောင့်မလို့ငရဲပြောင်းခံကဲဒါမင်းနိဒဒိဋ္ဌိ၃ပါးယူတဲ့တကာကြီးကဘယ်မှာပြောင်းခံမလဲဘိုးဘဲစัจ java လာအောက်မှာပြောင်းခံအမိတတ်တဲ့ဥညာတော်ကြီးကဘယ်သွားမလဲဗြဟ္မပြည်သွားကောင်းတဲ့ဘက်ကနေရမှာပေါ့ဗျာဟောတဲ့ဘုန်းကြီးဆိုတော့လေဟုတ်တယ်မလားဒါမင်းကံကြီး၅ပါးတဲ့တော့ကြောက်เสียကောင်းတယ်နိဒဒိဋ္ဌိ၃ပါးအဲ့ဒါကြောက်ဖို့ကောင်းတယ်နော်ကဲအချိန်ရှိပြီကဲဒီမှာရင်ရကြပြီလက်မငါမှာပြီးအောင်ဟောတာပေါ့ဗျာကမ္မဘုရားနော်မရှိတော့လှုပ်ရှားတာဖြည်းပေါ့ဗျာဖြည်းပေါ့ကဲအချိန်ရှိတယ်ဒါတို့သုံးညခေါ်ပြီးတော့သင်ကြစို့သာဓု